မင်္ဂလာပါ Lian Academy YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ Photoshop CC 2022 Basics to Advanced အခါမဲ့တင်တန်းကနေ Lesson 3 အနေနဲ့ Photoshop Installation and Uninstallation ဆိုတဲ့အပိုင်းလေးကိုကျွန်တော်ပြပြီးတော့မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့စလိုက်ကြရအောင်So the Photoshop Adobe Photoshop 2022 ကို install လုပ်တော့မယ်ဆိုရင်ကိုယ့်ရဲ့setရဲ့အခြေအနေကိုတော့ကျွန်တော်တို့သိဖို့လိုတယ်ဒီ software company ကဒီသူ့ရဲ့ recommendation ပေါ့နော်ဘယ် set အဆင့်ထိမှသုံးလို့ရလဲဆိုတော့သူ့ရဲ့ recommendation ကိုကျွန်တော်တို့တစ်ချက်လောက်တွားကြည့်ရအောင်နော်ဟုတ်ပြီဒီမှာသူက recommended system requirements ပေါ့နော်ဒီ Photoshop 2022ကိုအသုံးပြုမယ်ဆိုရင် operating system အနေနဲ့သူက Windows 10နဲ့အထက်ပေါ့နော် Windows 10နဲ့11မှာပဲသုံးလို့ရတယ်Windows 8တို့7တို့ဒီ Vista တို့ပေါ့နော်ဒီ XP တို့အဲ့ဒါတွေမှာသုံးလို့မရဘူးပေါ့နော်ကျွန်တော်တို့ OS အနေနဲ့ကျွန်တော်တို့ Windows 10 Windows 11မှာပဲသူက support လုပ်တယ်ပြီးရင် CPU အနေနဲ့သူက Core i3 8 generation နဲ့အထက်ပေါ့နော်ဆိုတော့ Core i3 အဆင့်မှာဆိုရင်ကျွန်တော်တို့8 generation ဖြစ်ဖို့လိုတယ်တဘောကတော့ DDR RAM ဆို DDR4 ဖြစ်ဖို့လိုတာပေါ့နော်သူကဒီ8 generation ဒီ Core i3ဒီ7 gen 6 gen 5 gen 4 gen 3 gen အဲ့ဒါတွေမှာဒီ Photoshop 2022သုံးလို့မရဘူးเนาะ install လုပ်လို့မရဘူးပြီးရင် RAM အနေနဲ့သူကဒီ recommended ပေးရတော့သူ 16GB ပေါ့เนาะကိုယ့်ရဲ့ set က RAM မှာ memory မှာဆိုရင် 16GB ရှိရပါမယ် graphic အနေနဲ့ကျွန်တော်တို့ 4GB GPU ကပေါ့เนาะ 4GB ရှိရမယ်ပေါ့เนาะဒီဘယ်လိုပြောမလဲကိုယ် graphic card ကဒီ on board မှာပဲဖြစ်ဖြစ် external card ပဲဖြစ်ဖြစ်ပေါ့နော်အနည်းဆုံးစုပေါင်းကသူကဒီ 4GB နဲ့အထက်ရှိရမှာပေါ့နော်ပြီး storage အနေနဲ့ဆိုရင် 20GB လွတ်ကိုလွတ်ရမှာပဲ hard disk မရပါဘူးသူက hard disk ဆိုရင်သူတက်လာမှာမဟုတ်ဘူးတအားနေတာပေါ့နော်သူက SSD ထည့်ထားရမှာပေါ့နော်ကိုယ့်ရဲ့ set မှာဆိုရင်ဒီ storage မှာဆိုရင် SSD ထည့်ထားရပါမယ် SSD ပြီး space ကလည်း Photoshop အတွက်ဆိုရင်20လောက်ထည့်ရပါမယ်20လောက်တာ recommend ပေးတာကျွန်တော်တို့50လောက်တော့ပေးရမှာဘာလို့လဲဆိုတော့ဒီ Photoshop မှာဆိုရင်ကျွန်တော်တို့ဒီ plug in လေးတွေဟိုထပ်ပြီးတော့မှထည့်ချင်တာတွေရှိတယ်ဆိုရင်ဒီ shape custom ဒီ shape လေးတွေမနော် shape ဒီ brush လေးတွေအများကြီးထပ်ထည့်လို့ရတယ်အဲ့ဒါတွေအတွက်ကျွန်တော်တို့ကဒီသူရ recommend ကတော့20ပေါ့နော်တကယ်တမ်းကျွန်တော်တို့50လောက်တော့အလွတ်ထားတင်တယ်ပြီး screen resolution အနေနဲ့တော့ full HD ပဲ support တာပေါ့နော် full HD ဖြစ်ဖို့လိုပါတယ်ကိုယ့်ရဲ့ monitor က1920 1080 resolution ထွက်တဲ့ monitor လေးဖြစ်ဖို့လိုပါတယ်ဟုတ်ပြီဒါကတော့သူတို့ recommended ဒီ system requirement ပေါ့နော်ကိုယ့်ရဲ့ဒီ Photoshop 2022သုံးတော့မယ်ဆိုရင်ဒီအချက်ကိုယ့်ရဲ့ computer ကဒီအချက်လေးတွေရှိရပါမယ်တကယ်တမ်းကျွန်တော်တို့ recommended ပေါ့နော်ဒီ CPU ဆိုလဲကျွန်တော်တို့ i5 7 gen နဲ့အထက်လောက်ကနေစသုံးတင်တယ်ပေါ့နော် i7 လောက်ကနေစသုံးတင်တယ် memory ဆိုလဲကျွန်တော်တို့ 16GB ဒါသူက recommended ပေးတာကျွန်တော်တို့32လောက်နဲ့ run နိုင်တော့ကောင်းတာပေါ့နော် graphic ကလည်းသူကဒီ 4GB ဒါပြောတာကျွန်တော်တို့ 6GB နဲ့အထက်လောက်ဆိုပိုကောင်းတယ်ပြီးရင်ဒီ storage ဆိုရင်သူက 20GB ပေါ့နော်ကျွန်တော်ခုနကပြောတဲ့အတိုင်းပေါ့နော် 50GB လောက်ထားပေးနိုင်တော့ကောင်းတယ်ပေါ့နော်screen resolution လဲ screen လဲကျွန်တော်တို့ကြီးလေးကောင်းလေးပေါ့နော်ဒါသူ့ရဲ့ recommended ဖြစ်တယ်ဟုတ်ပြီကျွန်တော်တို့ဒီ software ရှိတဲ့အထက်ကိုကျွန်တော်တစ်ချက်လောက်တွားလိုက်ပါမယ်ဒါမိတ်ဆွေတို့ကိုတော့ကျွန်တော်ဒီ video ရဲ့ description ပေါ့နော်ဒီ video ရဲ့ description အောက်မှာကျွန်တော်ဒီ software download link လေးကိုကျွန်တော်ချပေးပါမယ် download ဆွဲပုံဆွဲနည်းကတော့ဒါမိတ်ဆွေတို့ကဒီ Google Drive လေး Gmail တခုတော့ရှိဖို့တော့လိုတာပေါ့နော် Gmail ရှိတယ်ဆိုရင်အဲ့ဒီ Google Drive မှာအနေနဲ့ download ဆွဲရမှာဖြစ်တယ် download ဒါကတော့လွယ်တာဖြစ်တဲ့ကျွန်တော်မပြတော့ဘူးเนาะလွယ်လေးပါကိုမှ Gmail account တစ်ခုရှိတယ်ဆိုရင် automatic download ဆွဲလို့ရပါတယ်เนาะဘာ software ပဲဖြစ်ပေါ့เนาะကျွန်တော်တို့ install လုပ်တော့မယ်ဆိုရင်ဒီ Windows Security ကိုအရင်တော့ပိတ်ပေးရပါမယ် Windows Security ပိတ်ဖို့အတွက်ကျွန်တော်ဒီ text bar ပေါ်ဒီ Windows Security icon ကိုနှိပ်လိုက်ပါတယ်အဲ့ဒါကိုနေပြီးတော့မှ virus and threat protection ကိုတွားပြီးတော့မှဒီမှာ manage setting ဆိုတာလေးရှိပါတယ်ဒီနေရာမှာကျွန်တော်ဒီ real time protection ဆိုတာဒါလေးတော့ပိတ်ပေးရမှာပဲအဲ့ဒါလေး user account control ချလာတယ်ဆိုရင် yes ကိုနှိပ်ပေးလိုက်ပါဘာ software ပဲ install လုပ်ပေါ့เนาะကျွန်တော်တို့ဒီ real time protection ဒီ virus protection ကိုတော့ကျွန်တော်တို့အများအားပိတ်ပေးရပါမယ်ဒါလေးတော့တစ်ချက်မှတ်ထားပေးပါအဲ့ဒါပြီးရင်ကျွန်တော်ဒီ software ကို right click ထောက်ပြီးတော့မှ run as administrator ဆိုပြီးတော့မှနေလိုက်မယ်ဒါက rapid version ဖြစ်တယ်เนาะ rapid version ဖြစ်တဲ့အတွက် installation ကလွယ်လေးပါเนาะအဲ့လိုကြီးခဲမရှိဘူးပေါ့เนาะတော်တော်လေးလွယ်တယ်
Okay user အကောင့် control ချလာတယ်ဆိုရင်ကျွန်တော် yes ကိုနေလိုက်ပဲမိတ်ဆွေတို့စီမှာတော့ပေါ်မှာမဟုတ်ဘူးအဲ့ဒါလေးချလာပြီဆိုရင်ကျွန်တော် install ကိုနှိပ်ပေးလိုက်ပါမယ်သူက repack version ဖြစ်တဲ့အတွက် crack ဖြေတာတို့သူအဲ့ဒါတွေကြီးကျန်ထဲတာတွေပါတယ်မရှိဘူးเนาะသူကတော်တော်လေးအဆင်ပြေလာတယ်လို့ပြောလို့ရတာပေါ့เนาะဒါလေးချလာပြီဆိုရင်ဒီ continuous ကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဘာမှမရွေးပါဘူးเนาะဒါဆိုရင်ဒီမှာ installation ဒီ percent လေးတွေနဲ့ပြနေမှာဖြစ်တယ်เนาะဟုတ်ပြီအဲ့ဒါဆိုရင်ဒါလေးကြာလာပြီဆိုရင်ကျွန်တော်တို့ okay နှိပ်ပေးလိုက်ပါဒါ installer head finish work ပေါ့နော် installation ပြီးပြီတဲ့ဒီနေရာမှာဒါထပ်မနှိပ်ပါနဲ့တော့ access ကိုနှိပ်ပေးလိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ Photoshop က installation ပြီးသွားပြီပေါ့နော်ဒါလေးကိုခဏစောင့်ကြည့်အောင်နော်ဟုတ်ပြီ Photoshop installation ပြီးတော့ပြီဒီထက်တစ်ချက်လောက်ဝင်ကြည့်ရအောင်အဲ့မှာကျွန်တော် Photoshop 2022ပေါ့နော်ဒီနားမှာ Photoshop 2022ရှိပါတယ်သူတစ်ချက်လောက်ဖွင့်ကြည့်ရအောင်တော့ဆက်စားဖွင့်ချင်းမှာတော့သူနည်းနည်းကြာတတ်တယ်ပေါ့နော်ဆက်စားဖွင့်ချင်းမှာကြာတတ်တယ်ဟုတ်ပြီဒါဆိုရင် Photoshop ဆက်စားဖွင့်တဲ့ချိန်မှာမြင်ရမယ်ဒီ home screen ပေါ့နော် welcome screen လို့ခေါ်တယ် welcome screen လေးပါနော်ဆိုတော့ကျွန်တော်တင်ဟစာတစ်မှာနဲ့နှစ်မှာ lesson 1နဲ့2မှာကျွန်တော်ဒီတော်တော်များများပြောခဲ့ပြီးပါပြီကျွန်တော်တို့ Photoshop ကို uninstall ပြန်လုပ်မယ်ပေါ့နော်ဆိုတော့အဲ့ဒီအတွက်ဒီ window ထဲမှာဆိုရင်ကျွန်တော် window key ဖြည့်ပြီးတော့မှ r နှိပ်မယ်အဲ့မှာ appwiz.cpl ဆိုတာလေးရိုက်ထည့်မယ်ပြီးရင် enter ခေါက်လိုက်ပါမယ်ဒီနေရာကိုတစ်ချက်တွားပြီးတော့မှဒီမှာ last icon လေးနဲ့ရှိရအောင်ဒါဆိုရင် Photoshop Adobe Photoshop 2022ပေါ့နော်သူ့ကိုကျွန်တော်တစ်ချက်နှိပ်ပြီးတော့မှ uninstall ဆိုတာလေးတစ်ချက်လုံးနှိပ်လိုက်ပါမယ် yes ဒီနေရာမှာမိတ်ဆွေတို့စီမှာဘာမှမပေါ်ဘူးဖြစ်မှာဒါပေမဲ့ကျွန်တော်ဒီနေရာမှာတော့ user account control ဆိုတာလေးပေါ်ပါတယ်เนาะအဲ့မှာ yes ကိုနှိပ်ပေးလိုက်ပါမယ်ပြီးရင်ကျွန်တော် yes remove ပေါ့เนาะ no keep ဒါလေးကိုကြိုက်တာနှိပ်လို့ရပါတယ်เนาะဒါ yes remove ပေါ့เนาะဒါလေးတစ်ချက်လောက်နှိပ်လိုက်မယ်နည်းနည်းတော့ဆောင်းရမှာပါเนาะသူကကိုယ့်ရဲ့ set ပေါ်မှာမူတည်ပြီးတော့မှနေတာမြန်တာတွေရှိတတ်ပါတယ်ဒါလေးပေါ်လာရင်ကျွန်တော် close ဆိုတာလေးနှိပ်လိုက်မယ်အဲ့ဒါဆိုရင်ဒီထဲမှာတစ်ချက်ကျွန်တော် refresh လုပ်ကြည့်မယ်ဒါဆိုရင် Photoshop လေးပျောက်သွားပြီပေါ့နော် Photoshop 2022လေးပျောက်သွားပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီ Photoshop ကို uninstallation ပိုင်းလိုက်ပြီးတော့ပြီပေါ့နော်ဟုတ်ပြီအခုကျွန်တော်တို့ဒီ Adobe Photoshop 2022 installation လုပ်ပုံလုပ်နည်းနဲ့ uninstallation လုပ်ပုံလုပ်နည်းအကြောင်းလေးပြောခဲ့ပြီးပါပြီပြီးတော့မှဒီ software ကို installation လုပ်မယ်ဆိုရင်ကိုယ့်ရဲ့ set က system requirements ကိုကျွန်တော်တို့ပါရီလိုအပ်တယ်လဲဘယ်အတိုင်းအတာထိရှိဖို့လိုတယ်လဲဆိုတဲ့အကြောင်းလေးတွေလည်းပြောခဲ့ပြီးပါပြီဟုတ်ပြီကျွန်တော်တို့နောက် video တွေမှာဒီ Photoshop ကိုရဲ့အခြေခံ tools လေးတွေပေါ့နော်အသုံးပြုနည်းလေးကျွန်တော်တို့တင်ထပ်ပြီးတော့မှလေ့လာဖို့ရှိပါတယ်ဆိုတော့ဒီ video ကိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုကနေမိတ်ဆွေတို့တခုခုအသိပညာတခုခုရတယ်ဆိုရင် like and subscribe လေးပြီးတော့ဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ်အားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေ